မင်္ဂလာပါကလေးဖေနဲ့အမေတို့ကျွန်တော်ကိုကဝယ်ဆေးပါခမရတို့နဲ့ခမရတို့ကလေးတွေအတွက်စိတ်ဝင်စားစရာအသုံးဝင်မဲ့သတင်းတချို့ပြောဖို့ကျွန်တော်မှရှိတယ်ပထမအဆုံးခမရတို့အားလုံးကိုရွာထဲကလူလူကိုစောင့်ရှောက်နေတဲ့သူနဲ့တွေ့ဖို့ခေါ်သွားခြင်းတယ်သူပဲမလဲဟိုမှာသူဟိုမှာဘာတွေလုပ်နေလဲကိုနိုင်အားလုံးပဲဒါကကိုနိုင်လေသူကဒီရွာရဲ့ကျမ်းမာရေးစေနာဝန်ထမ်းပေါ့ ကျွန်တော်ရွာတွေကကလေးတွေမှာ TV ယောဂရှိနေတာတွေ့ထားတယ်ဖြစ်တဲ့ရေတက်ကတိုးလာလို့ကျွန်တော်ရမ်းစိတ်ပူတယ် TV ဟာယောဂရှိတဲ့သူချောင်းဆိုးနာခြေရာကနေပိုးပါတဲ့ရေစက်တွေထွက်ပြီးအဲ့ဒါကိုရှုမိရင်လွယ်လွယ်ကူကူကူးနိုင်တယ်ကျွန်တော်ရမ်းစိတ်ပူတယ်ဟေးမအေးမိပစ္စည်းတွေအများကြီးဘာလို့ယူလာရလဲခမ ्या နဲ့ကလေးပဲသွားကြမလို့လဲ ကျမကလေးကိုဒီရွာကနေထုတ်သွားမလို့မကောင်းဆိုးရရှိနေလို့ဒီကကလေးတွေခံစားနေရတာလို့ကြားထားတယ်ကျမတို့ရွာကလေးတယောက်တော့မင်းညာမှဆုံးသွားတယ်ကျမကလေးလည်းဖြစ်မှာကြောက်တယ်ကျမဒီမှာနေလို့ဖြစ်တော့ဘူးမကောင်းဆိုးရတွေခြောက်နေပြီ ဆေးဟေးထားပါမအေးမီကလေးတွေဖြစ်နေတာကမကောင်းဆိုးရကြောင့်မဟုတ်ဘူး TB လို့ခေါ်တဲ့ယောဂကြောင့်သူတို့နေမကောင်းဖြစ်နေကြတာဒီကလေးတွေကနေမကောင်းဖြစ်တာကြာနေပြီဆိုတာလဲခမည်းမြင်တာပဲဟုတ်တယ်မလား ဟုတ်တယ်သူတို့နေမကောင်းဖြစ်နေတာကြာပြီဒါနဲ့ TB ဆိုတာဘာလဲ ကျွန်တော်ပြောသလိုပဲ TB ဟာယောဂရှိတဲ့သူချောင်းဆိုးနာချေရာကနေပိုးပါတဲ့အရည်စက်တွေထွက်ပြီးအဲ့ဒါကိုရှူမိရင်လွယ်လွယ်ကူကူကူးနိုင်တယ်ဒီဘက်တီးရီးယားပိုးတွေကအဆုတ်ကိုထိခိုက်တယ် TB ရှိတဲ့ကလေးတွေကဖျားမယ်ကိုလေးကျင်ရော့မယ်စားတောက်ပြက်မယ်လာကြရှည်ချောင်းဆိုးမယ်တလိမ့်မှာသွေးပါမယ်တချို့ကလေးတွေကလေပင်အကျိတ်တွေကြီးလာမယ်ဒါမှမဟုတ်ဝမ်းပိုက်ပူလာမယ်အရန်ဆိုးတဲ့အခြေအနေမှာဆေးမကူရင်တည်နိုင်တယ်ကလေးတွေဒီယောဂရရင်တည်ဆုံးနိုင်ခြင်းများတယ် ကျမကလေးကို TB ရောဂါကနေကာကွယ်အောင်ဘာလုပ်တင်လဲ ခမ ्या သားကိုကာဝေးဆေးထိုးပေးလို့ရတယ်မအေးမိ ဘာကာကွယ်ဆေးဆိုတာဘာလဲ ဒီမှာကျွန်တော်ကကိုကဝယ်ဆေးပါကလေးတွေနဲ့လူတိုင်းနေမကောင်းတာတွေရက်တန့်ဖို့ကိုကန်ဆွမ်းရဖို့ကကျွန်တော်တာဝန်ပဲမိဘတွေကကလေးတွေမွေးတဲ့အချိန်မှာတီဘီယောဂါကာဝယ်ဆေးထိုးပေးရမယ်တကယ်လို့ကလေးတွေကာဝယ်ဆေးမထိုးထားရင်ယောဂလက္ခဏာတွေပေါ်လာနိုင်တယ်အခြေအနေဆိုရင်တေးတောင်တေးနိုင်တယ်ခမည်းကလေးအတွက်ကာဝယ်ဆေးအကြောင်းပိုသိချင်ရင်ကျန်းမာရေးစေနာဝန်ထမ်းဖြစ်တဲ့ကိုနိုင်စီမှာမေးလို့ရတယ်ဒါမှမဟုတ်ခမည်းကလေးကိုကာဝယ်ဆေးရဖို့ကျန်းမာရေးဌာနဆေးရုံကိုခေါ်သွားနိုင်တယ် ကျမကလေးဘာဖြစ်တာလဲဘာကြောင့်သူ့မှာဆေးထိုးတဲ့နေရာကအနီးဘူးရှိနေတာလဲ စိတ်မပူနဲ့မအေးမိဆေးထိုးတဲ့နေရာကအနီးဘူးထွက်တာပုံမှန်ပဲအဲ့ဒီဖူကပြည်ဘူးဖြစ်လာနိုင်တယ်အမာရွတ်တောင်ကျန်နိုင်တယ်ဒါပေမဲ့မပူနဲ့ဒီမာရွတ်ကကာဝေးဆေးထိုးထားတဲ့အထောက်အထားပဲကဲမအေးမိခမ ्या ကလေးကိုရွာပြင်ထုတ်စရာမလိုတော့ဘူးဒီပြင်အမေတွေအကုန်လုံးကိုသူတို့ရဲ့မကင်းစကလေးတွေနိစရာကျမ်းမာရေးဌာနမှာကာဝေးဆေးထိုးဖို့ပြောပေးအောင်ခမ ्या ခုဆေးသာသွားပြီလို့မျှော်လင့်ပါတယ်လာတော့ကြစို့ တွေ့လားတီဘီယောဂါကိုကာဝယ်နိုင်တယ်ခမည်းလိုကလေးတွေမွေးတိုင်းသူတို့ကိုကာဝယ်ဆေးထိုးဖို့ခေါ်သွားရုံပဲဒါမှသူတို့ကိုတီဘီယောဂါကင်းဝေးပြီးကျန်းမာရေးကောင်းအောင်ကူညီနိုင်ပါနောက်မှထပ်တွေ့ကြတာပေါ့တော်ပြီဗျို့